ဟုတ်ကဲ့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 
MC Pritha Tui Alome, Mingla Washi. MC Pritha Tui, Tio Sang Mi Kabya, Jinya Ima Tui Chone, Tami Le Kinka Mi Chao, Sai Chan Ta Ni Abi, Tami Phi Chana Matamya, Pambu Bibu, Alo Tui Chou Sa Lo Kai Ni Yen Lu Pyo Mari. မိကပြားရဲ့သမီးလေးခင်ကမေဟာစဲကြောတဲ့အရွယ်ကိုရောက်ရှိနေပြီဖြစ်ပြီးစိတ်ကစားနိုင်တဲ့အရွယ်မှာပညာရေးဝယ်ဒီဇိုင်းမမဲ့စူးစမ်းတင်ယူနေတဲ့သမီးလေးကြောင့်ပံ့ပိုးဖြစ်စီပေးရကြုံနှစ်တဲလို့မိကပြားပြောပါတယ်အခုလိုမျိုးထူးချွန်တဲ့သမီးလေးဖြစ်အောင်ဆုံးမသွန်သင်ပေးတဲ့နေရာမှာသူမတယောက်တည်းကြောင့်မဟုတ်ပဲမိခင်ဖြစ်သူရဲ့ထိန်းချုပ်လမ်းညွှန်မှုတွေအားလည်းအဓိကနေရာပါဝင်ခ
ဆွဲတင်ဖို့ဆိုတာဘလို့မှမဖြစ်နိုင်ဘူးဆိုတော့ငငယ်နဲ့အိမ်တောင်ပြူလိုက်တာဟုတ်ငငယ်နဲ့အိမ်တောင်ပြူပြီးတော့ငငယ်နဲ့ရင်ဆိုင်ရတာတွေဖြစ်တဲ့အတွက်ကြောင့်ဒီသမီးတို့တယောက်တည်းဆွဲတင်ဖို့ဆိုတာမဖြစ်နိုင်ဘူးအဲ့တော့အမေစီးပွားရှာတဲ့အချိန်မှာကိုကခလေးထင်းရမယ်အဲကိုခလေးကိုစီးပွားရှာတဲ့အချိန်မှာအမေကခလေးထင်းရမယ်သမီးမိန်းခလေးဖြစ်တာဟုတ်အဲ့တော့ပြောတော့၃ယော
ပြီးတော့ငငယ်ရွယ်ရွယ်နဲ့ဘဝအတွက်အစီအစဉ်တွေညှာဆွာချနိုင်တဲ့သမီးလေးကိုအခုလိုချီးမွမ်းစကားပြောခဲ့ပါတယ်။ကျွန်တော်ကကြောင်းသားတက်မှာပေါ့။ကြောင်းသားတက်ပြီးတော့အဲသူရဲ့ သူအလုပ်လေးရလိုက်ဘယ်နှပုံပုံပြီးတော့သူဘယ်လိုလေးတွေသူပြည့်စုံပြန်ဆက်မယ်မိမေအကြောင်းစိတ်တွေကုန်ခဲ့တယ်အဲ့ဒါကိုလည်းသူနိုင်တဲ့လောက်ပေါ့နော်သူဘယ်နှပုံလေးတွေပုံသူတို့ကအုံအောင်ကြီးကြောက်စရာကြီးဘာလို့ငငယ်တော့ဆိုဘာလို့ဆိုအခုဒီရွယ်ကြမှာဘယ်နှပုံပုံရမယ်ကျမကြီးစီးပွားရေးလူဖို့တန်းဖို့ဆိုတာဘယ်နှပုံပုံရမယ်ဆိုတာအခုမှသိတာသူတို့အဲ့ဒီရွယ်တွေကဘယ်နှပုံပုံပြီးတော့
မိကပြားရဲ့သမီးလေးခင်ကမေဟာပြီးခဲ့တဲ့မတ်လ၈ရက်နေ့ကအသက်၈နှစ်ပြည့်မြောက်ခဲ့တာပဲဖြစ်ပါတယ်တယောက်ဆောင်ချူလေးရာအနည်းပညာနဲ့ပတ်သက်လို့လှူရှာမှုတွေနဲ့တွားချိန်မှာကိုဝိုင်စီပွားရေးအနေနဲ့ ready to wear အဝတ်အထည်တွေကိုရောင်းချဖြစ်နေရလို့ပြောပါတယ်။ချူလေးရောင်းချတဲ့ ready to wear အဝတ်အထည်တွေကိုမပြုံး fashion လို့အမည်ပေးထားကြောင်းသိရပြီးမပြုံးဆိုတဲ့နာမည်ဟာကွဲလွန်သွားပြီဖြစ်တဲ့သူမရဲ့မိခင်နာမည်ပါလို့ချူလေးကပြောပါတယ်။ready to wear ပေါ့နော်။မပြုံး fashion ဆိုပြီးတော့ page ရှိရပေါ့နော်အဲ့မှာလောလောဆယ်အိနေရင်အပြင်ထသွားထလာအလလောက်အထိပေါ့နော်ဟိုတတောင်းမကျော်သေးဘူးပေါ့နော်နောက်ပိုင်းကျရင်တော့ဟို quality ရောပေါ့နော်ဒီချိုးချုပ်သားထပ်မြင့်ပြီးတော့ design လလလေးတွေပေါ့ခြီသားရောပေါ့နော်အဲ့လိုမျိုးကို design ပေါ့နော်ပြီးလို့ရှိရင်ကိုရဲ့ကိုပိုင် brand တစ်ခုအနေနဲ့ပေါ့အဲ့လိုမျိုးလေးထွက်နေတာပေါ့အခုကဟုတ်မပြုံးဆိုတဲ့နာမည်ကလေမမေးနာမည်ကတော့ခင်ပြုံးနိုင်ပေါ့နော်ပြီးတော့ဒါက local brand လည်းဖြစ်တယ်ပြီးတော့ဟိုဒီခြီသားတွေအဓိကများတယ်ပြီးတော့မမေးကိုကြာလူတိုင်းကမပြုံးလို့ပဲခေါ်ကြတော့လေအဲ့ဒါလေးကိုပေါ့နော်ကိုစိတ်ထဲမှာကို့အမေကလည်းနည်းနည်းရှိနေတော့လေဒီနာမည်လေးအမှတ်တရပေးလိုက်တာပေါ့ဟိုမပြုံးကအင်္ဂလိပ်လိုပဲရေးထားတာပြီးလို့ရှိရင်ဘေးနားမှာ MP ဆိုတာလည်းပါတော့လေဟိုအင်္ဂလိပ်လိုလည်းရတယ်ပေါ့ MP Fashion ပေါ့နော်ဒါပေမဲ့ကို့အမေနာမည်အတူကောက်လေးပေါ့မပြုံးဆိုတာလေဒါလေးကတော့အဲ့လိုပေးဖြစ်တာပါဟုတ်အဲ17နှစ်လောက်ရှိပြီပေါ့နော်ကင်ဆာနဲ့ဆုံးသွားဟုတ်ကို
Kobay design a panty tare, any you with sonry, a bit tata tala with sony womb with at the thaumato way, shall be near loop your lare, Tulia, Pisa Weda, a sa designer at that so, Corella the loo, more in a lonely by Lusuari. Tulia Miki, ha, kiss I yoke up your grand dogera, certainly she gave you pippi, Miki Pituo, Shanita, the Diani Seva Velu to my up your mari. Tuleha, Shutan Salandrine, Breta Apimuyashi Tari, Theos of the Upsipi, Nuile Nya Lami, Tia Vato Nui, Shata Mogo Alinga Sare, Salandri Ma, Theos of Gere, and Nitinashi to Uwe Pipari. She gave I tatted alone that cool name. Lashi at Timaro, Tuli Dio Santari, the Rapusure Shotan Salandre Piatalia Shibi, Brutta to a tight to Nizari Salandre Vipsipari. Dio Sapuma, Lashi at Tinkalama. Pray that we all need to tomorrow, Riley. A care carry net to say Montamurimia saw, she said Tatania Lupiomari. Say to Mozalare a car, a young Tiazo Turisima, she went to Osolita, a council supreme, a good tomorrow, Attention, Yare, near Tainro, Joshua only Tainza Malule, Puma, to my new type Chatta Muneshimi, Brita Drew Kulup Yamari. Mama, oh, hold on, Ali. My lime water, my petoma, poor lime of Mali. Yes, sing in, you know. Sing in a crash in my eye, she get it. I must sing in the Lucian. Sing it up, Roma, my singing does all my opponent machine, genie up on my cocktail like that. Ha ha, sing it, so you don't want a caption all like that. ပေါ့ကမရှိနေတယ်ပေါ့အဲ့အဲ့မတာဒါအမားရဲ့စိတ်ညစ်လို့ပဲအဲ့လိုမျိုးအဲ့လိုတင်လာလူတွေကအမလေးစိတ်ညစ်တဲ့ပုံရပါပြတဲ့ညာဖြစ်တယ်အဲ့အဲ့လိုပြောကြတယ်အဖားလည်းဆိုအမအမားစိတ်ညစ်နေတယ်ကာလာတွေအများကြီးရှိပဲရှိတယ်ဒါပေမဲ့အမားကကိုစိတ်ညစ်တာကိုပြင်တတ်တယ်ကိုဒီဖုန်းမှာမြင်နေရတဲ့ဒီ Facebook က friend ကိုပဲနေလိုက်တယ်အဲ့ဒါပါပဲအဲ့ဒါတွေ့ရတယ်ဆိုတော့ညစ်တာကိုထားထားလိုက်တာပေါ့မသိချင်အောင်စောင်းနေပြီးတော့မကိုကစိတ်ချမ်းသာအောင်နေပြလိုက်တာအဲ့ဒါပါပဲညစ်တာယူညစ်တယ်ညစ်တယ်ဆိုဘိုးအိုးဝါမှာလေအမလေးအိုးလို့မဖြစ်သေးဘူးဆွတ်တင်လာအနည်းငယ်အလောက်ကနေနားလိုက်တာအတော်ကြာခဲ့ပြီဖြစ်တဲ့ပူမဟာကိုပိုင်စီပွားရေးအဖြစ် ကလေးသေးခါနဲ့ဟာနော်ပြီးလိုက်ကျဲနော်ဒါကြီးလည်းပါတယ်ပူမဟာပြီးခဲ့တဲ့ဧပြီလ၂၄ရက်နေ့ကကလေးမိဘဝင်ငွေကြေးခက်ခဲနေတဲ့ကိုဝင်ဆောင်မိခင်တူအတွေ့အလွန်ငွေကိုသိမ့်တဲ့ကလေးသုံးဆောင်ပစ္စည်းများကိုအမေရိကန်နိုင်ငံမှနေထိုင်တဲ့အလူရှင်ဒီဇိုင်နာချစ်ချစ်ကိုစားတွားရောက်လူတန်းပေးခဲ့ပါတယ် စုမြတ်နိုးကကွယ်လွန်သူမိခင်ထောက်တန်းသူအတွေ့ရည်စုပြီးမေလ3ရက်နေ့ကတန်ဃာတော်အရှင်သူမြတ်တို့အားနေဆုံးဆက်ကလူတန်းကက်တလို့ခိုင်နေဝင်ရေတိုးလေးများခဲ့ရအတွက်ကိုလည်းအလူငွေသွားရောက်လူတန်းဖြစ်ခဲ့ပါတယ်ကွယ်လွန်သူမိခင်ဖြစ်သူအတွေ့တားဖရီရည်စုပြီးအလူငွေလုံးဖြစ်ခဲ့ရလို့ပြောတဲ့စုမြတ်နိုးကလူရန်မှုပုံရိပ်တွေကို Facebook စုမြတ်နိုးရဲ့မိခင်ဟာ2020ခုနှစ်မေလအတွင်းကကွယ်လွန်သွားခဲ့တာဖြစ်ပြီးကွယ်လွန်သွားတာနှစ်နှစ်ပြည့်ခဲ့ပြီမဲ့တတိယလွှမ်းဆိုနေတဲ့အကြောင်းသူမှာ
Lashi and Nipina Alodrina Tari at Tema online. Life say to Nari Lakatanyai. Yashi Naring with it to you. A cake kept in the return. Janet Luday Bowop said any of it to party. ပိုင်တကုံရဲ့အကူနိုင်တကုံဟာအနုပညာအလုံးနဲ့ပတ်သက်လို့ဇလန်းတို့တချို့နဲ့ဂျပန်ရိုက်ကူးရဲ့တချို့လောက်ကင်ဖြစ်နေပြီးပိုင်တကုံနိုင်တကုံတို့ရဲ့မိခင်တို့တချို့ဟာချင်းရတဲ့တာယူလဲအပိကြပါအောင်လို့ အခုချိန်မှာတော့နိုင်တကုံအနေနဲ့အနုပညာအလုပ်တချို့ကိုလောက်ကင်နေပြီဖြစ်တဲ့အတွက်တချင်ချိန်မှာနိုင်တကုံပိုင်တကုံညီကိုလျှောက်ရဲ့အနုပညာဖန်တီမှုတွေကိုမြစ်တွေးအမလာဆူရာကိုလည်းပရိသတ်တွေအားသိကျင်းနေကြပါတယ်။နိုင်တကုံဟာပြီးခဲ့တဲ့2022ခုနှစ်အောက်တိုဘာလအတွင်းဟာသူရဲ့ချစ်သူနဲ့လက်ထက်ထိမ်များခဲ့ပြီးမင်္ဂလာလက်မှတ်ရေးထိုးပွဲနဲ့မင်္ဂလာဦးဆုံးချေဖို့အကျဉ်းချုပ်ပြုလုပ်ခဲ
မော်ရနေတယောက်ဆောင်ရွှေစင်ဟာကျွတ်ကျော်ရွက်ကတကူမှာမိသားစုဝင်တွေအတွေ့ငွေကြေးထောက်ပံ့လှူဒဲမှုကိုပြုလုပ်ခဲ့ပြီးလှူဒဲမှုရုပ်တံကိုမိလာတောင်ရနေရသူမရဲ့ Facebook ရွှေစင်ဟာအခုလိုကူညီလှူဒဲမှုတွေကိုပြုလုပ်ဖြစ်တာအခုတစ်ချိန်တည်းသာမဟုတ်ဘဲအခွင့်အကြောင်းရင်းကြုံတယ်လို့အကူအညီလိုအပ်နေသူတွေကိုဖေးမကူညီလှူဒဲလေးရှိရပဲဖြစ်ပါတယ်။လက်ရှိအချိန်မှာတော့ရွှေစင်ဟာပြည်သက်တဲ့အဆက်အသွယ်မပြတ်သေးဘူးအတွက်ရန်ပန်ရန်ခါမှာ Facebook လူမှုကွန်ရက်ကနေလောင်းလွှင့်ဖြစ်သူလို့ဖိုတိုမိုရဲအနေနဲ့လဲလှူရှားမှုတွေကိုပြုလုပ်နေရဖြစ်ပါတယ်။ MC ပရိသတ်များအားလုံးပဲကျမ်းမာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။